ဒီကဲဆိုတော့တံတရားမဖြစ်နေဘာလို့လဲဆိုတော့ကျွန်တော်တစုံရောက်ကိုတပန်းလောက်တာယူကျွန်တော်မကြိုက်ဘူးဗျဘာလို့ဒီညင်းရိုင်းကကျွန်တော်လည်းကြိုးစားမယ်အရင်သူတွေလက်ထက်ကမရခဲ့တဲ့ညင်းရိုင်းကိုကျွန်တော်တို့ရအောင်လုပ်မယ်ဒါကစိတ်ပိုင်းချက်ချက်တရားရောက်ကနေပြီးတော့ခင်ဗျားကဘယ်လိုယူမှာလဲဘယ်လိုလုပ်မှာလဲဆိုပြီးတော့ကိုယ်တိုင်မပါဘူးလားလို့ကျွန်တော်ကပြန်ပြီးတယ်ကိုယ်တိုင်ပါပြ
ကျွန်တော်တို့ကအကျိုးရှိမယ်လူတွေဟာတိုက်ကြည့်ပါလိမ့်မယ်အဲ့တော့နံပါတ်1ကိုတိုင်းကိုပြန်ပြီးတော့ငြိမ်းချမ်းရရမရရင်ငါဘွားလဲကိုင်းကိုကသေးခင်သေးကွာဆိုတဲ့စိတ်ဓာတ်မျိုးနဲ့အကုန်ပြန်လာပြီးတော့လုပ်တဲ့နေမှာငြိမ်းချမ်းရရတယ်ဆိုတော့ရဲရဲအားမခံပါဘူး The question is the strategy. The question is about the strategy by the 88 generation student regarding a peace building. The brief answer is that we must change our dependent mindset. So we don't depend on somebody else to achieve something. We must be involved in the process. So Komekona is inviting people here to come back and be involved in the process. So we make it together. If we all are there, if we are determined, so we achieve peace.